မင် S <S ္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ဒီကနေ့ဂျွန်လ20ရက်နေ့အပတ်တွက်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသာဒေတာရီတက်ကသတင်းတွေတိုင်းသာတွေရဲ့အပတ်နဲ့အမြင်တွေကိုဆွစီတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာဆန်တော်ချိန်ညနေ9:15မိနစ်ကနေ9:00ခွဲထိလိုင်းတူ6မီတာ19.83မီတာဟတ်စမှာဖမ်းယူတင်ထောင်းနိုင်ပါတယ်ကျမကအာမီလာ ဒီနေ့မှာကြာကြာမဲ့တဲ့တဲ့တွေကတော့ကချင်ပြည်နယ်ဖခတ်မှာအယက်သားကြီးရွာတွေထဲလက်နဲ့ကြီးကြီးကြာရောက်တာကြောင့်လူ၃ယောက်ဒဏ်ရာရရှိသွားပါတယ်ဖခတ်ကလုံခင်းဘက်မှာတော့လက်နောက်ပြန်ကြိုးတုပ်ပြီးတော့အသက်ခံထားရတဲ့အယက်သား၃ယောက်ရဲ့အလောင်းကိုလည်းတွေ့ရှိခဲ့ရပါတယ်တည်င်းလွာရီတဲမှာတော့ချောင်းဦးဒေသမှာစစ်ကောင်းစီတပ်ကအမျိုးသမီးတွေအပါဝင်အယက်သားတွေကိုဖမ်းဆီးခေါ်ဆောင်သွားပြီးတော့အယက်သား၅ယောက်ကိုမိရှုတက်ခဲ့တဲ့အချိန်နဲ့ရခိုင်ပြည်နယ်မှာဗဟေနီဆန်ဆန်ပြန်ပေးဆွဲမှုတွေပေါ်လာတာကြောင့် လူတို့တွေကလူမျိုးရေးပဋိပက္ခတွေပြန်ပေါ်လာမှာကိုစိုးရိမ်နေတဲ့အကြောင်းတွေကိုတင်ဆက်ပေးထားပါတယ်။အခုတော့တည်နှွေကိုကျွန်မနဲ့အတူဆိုင်ဟန်ဆိုင်ကနေတင်ဆက်ပြီးသွားပါပါ။ကချင်းပြည်နယ်ဘာကဲမြို့နယ်လုံခင်းခြေရွာအုပ်စုမော်ပုံခြေရွာထဲကိုမော်တာကြီးဆန်နှလုံးကြလို့ခြေရွာသား၃ဦး တ anyaan ရရှိခဲ့ပြီးတ anyaan ပြင်းထန်တဲ့တဦးဒီကနေ့ဇွန်လ20ရက်နေ့နေ့လယ်မှာတေဆုံသွားခဲ့တယ်လို့ဒေတာခန့်တွေကရှန်းနီအထံသတင်းဌာနကပြောပါတယ်တေဆုံသူကအသက်54နှစ်အရွယ်တိုခင်းညိုဝင်းဖြစ်ပြီးယာလက်ပြင်းနဲ့ဘေးမှာတ anyaan ပြင်းထန်ရခဲ့တာဖြစ်ပါတယ်ကျန်တဲ့မနှမ်မမှုအသက်23နှစ်အရွယ်ကပေါင်နဲ့ခြေတစ်လုံးမှာတ anyaan ရခဲ့တယ်လို့မောင်ဆိုင်ခေါမြတ်တို့အသက်18နှစ်ကတော့ခြေဖုံမှုနဲ့နှဖူးမှာတ anyaan ရခဲ့တယ်လို့သိရပါတယ်မနေ့ကဇွန်လ16ရက်မနေ့စင်တိုင်းခွဲကြောအချိန်မှာ မစွရင်ထောင်အနည်းမှာရှိတဲ့စစ်တပ်ခံကနေလက်နက်ကြီး၃ချပ်ပြစ်ခတ်တံကိုကြားရတယ်လို့ထောင်အနည်းမှာနေတဲ့မစွရင်ကျွေးရသားတွေကပြောဆိုပါတယ်။မော်ပုံးရွာလမ်းတွေကိုထိတ်တလုံးစိမ့်လဲအောင်၆ဖက်ခုံမှာတလုံးကြားရအောင်ပောက်껙ခေရအဲနာမှာရှိနေတဲ့အပြစ်မဲ့ပြည်သူရွာသားတွေထိခိုက်တံရရခဲ့ပြီးတိုက်ဆုံတဲ့အတီးပြစ်ခတ်တယ်လို့သိရပါတယ်။တိုက်ပွဲတစုံတရာဖြစ်ပွားတာမျိုးမရှိဘဲလက်နက်ကြီးနဲ့ပြစ်ခတ်ခဲ့တယ်လို့ပြောပါတယ်။ အခုလိုမျိုးမစိုးရိမ်ထောင်စခန်းဘက်ကနေမော်ပုံမဒဲရ်ရံကြေးရွာကိုမော်တာနဲ့အကြောင်းမဲ့ပြစ်ခတ်တာနှစ်ကြိမ်တိုင်တိုင်ရှိပြီးဒီလိုပြစ်ခတ်မှုတွေကြောင့်ပြစ်မဲ့ပြည်သူတွေဒေဆုံးနေရတယ်လို့ဒေတာကန်တွေကပြောပါတယ်။ကချင်ပြည်နယ်ဖခက်မြို့နယ်မော်စီစာနယ်လုံခင်းကြေးရွာနားမှာတော့လက်နောက်ပြန်ကျုတ်တော့အသက်ခံထားရတဲ့အမျိုးသား၃ယောက်ရဲ့ရုပ်အလောင်းတွေကိုဂျွန်လာ၂၀ရင်းမနှက်ပိုင်းမှတွေ့ရတယ်လို့ဒေတာကန်တွေကပြောပါတယ်။အခုအသက်ခံထားရတဲ့အဲ့ဒီ၃ယောက်ကဒလန်လို့သတင်းထွက်နေတဲ့သူတွေဖြစ်ကြောင်း ၃လဆက်လုံးခေါင်းမှာတနက်နေ့ပြေခန့်ထားကြောင်းရုတ်အောင်းတွေကိုတော့나ရေးကုညီမှုအတင်းသတင်းကတဲ့သွားတယ်လို့ဒေတာခံတယောက်က KNG သတင်းဌာနဟောပြောပါတယ်အခုအသက်ခန့်လိုက်ရတဲ့သူတွေကတော့တောမော်ဂျေးရွာကအသက်60အရွယ်တယောက် မစုတ on ်ကျန်ခြေရွာကအသက်90အွယ်တရောင်းနဲ့ဆိုင်းချာဘုံခြေရွာကအသက်30အွယ်ရှိတဲ့အမျိုးသားတယောက်ဆုစုပေါင်း3ယောက်ဖြစ်တယ်လို့သိရပါတယ်အခုချိန်တ í ဘယ်အဖွဲ့အစည်းကဘာအကြောင်းအចောင်းတတ်သွားတယ်ဆိုတာကိုတော့မသိရသေးဘူးလို့ဖကတ်ဒိသားကန်တွေကပြောပါတယ်မေလ30ရက်နေ့တော့ကလည်းဖကတ်ဆွအောင်ခြေရွာနားမှာအမျိုးသား4ယောက်အသက်ခံခဲ့ရပါတယ်မြန်မာအိန္ဒိယနယ်နိုင်ငံအစိုးရတို့တဘောသူမှုနဲ့အကောင့်ထဲဖို့ဆောင်ရွက်နေတဲ့ ကလတန်မြစ်ကြောင်းဗတ်ဆုံဖွင့်ပြေးစီမံကိန်းနဲ့ပတ်သက်ပြီးရေခန်းပြည်သူတွေအတွက်အကျိုးရှိမယ်ဆိုရင်တစုံတရာကန့်ကွက်မှာမဟုတ်ဘူးလို့ ULA AA ပြောခွင့်ရကပြောပါတယ်။လက်ရှိမှာအဲ့ဒီစီမံကိန်းနဲ့ပတ်သက်ပြီး AA ကိုစီမံကိန်းနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေကသက်တွဲလာမှုတွေရှိနေပြီး AA အနေနဲ့လည်းရေခန်းပြည်သူလူထုအတွက်အကျိုးရှိမယ်ယင်းမျိုးနဲ့မှုတွေဖြစ်တဲ့အတွက်ကန့်ကွက်ဆရာမရှိဘူးလို့ AA ပြောခွင့်ရသူခိုင်တုခက DMG တည်င်းဌာနကိုဇွန်လ၁၆ရက်နေ့ကပြုတ်လို့တဲ့အွန်လိုင်းသတင်းစာရှင်းလင်းပွဲမှာပြောပါတယ်။ လက်ရှိတော့အဲ့ဒီစီမံကိန်းဆက်လက်အကောင်အထည်ဖော်မဲ့ကိစ္စမှာအေအေကိုဆက်သွယ်ဆွေးနွေးမှုအကြောင်းအရအသေးစိတ်နဲ့အဖွဲအစည်းရဲ့နာမည်တွေကိုတော့ဖွင့်ပြောဖို့မရှိသေးဘူးလို့ခိုင်တုခကရှင်းပြပါရတယ်။ဒီကလက်တန်မြစ်ကြောင်ဗတ်ဆောင်တုံးတေယုပိုဆောင်ရေးစီမံကိန်းကရခိုင်ပြည်စစ်တွေးမျိုးကနေတဆင့်ချင်းပြည်နဲ့ပလောဝမြို့အထိကလက်တန်မြစ်ကြောင်အတိုင်းရေကြောင်းနဲ့သွားလာပြီးနောက်ပလောဝမြို့ကနေအိန္ဒိယနိုင်ငံမီဆိုရန်ပြည်နယ်အထိကုန်းလမ်းနဲ့ကွန်တဲမှုပြုမဲ့စီမံကိန်းတခုလည်းဖြစ်ပါရတယ်။ ဒီစီမန်ကိန်းကို2008ခုနှစ်ကတည်းကနိုင်ငံအစိုးရတို့ကသဘောတူလက်မှတ်ရေးထိုးခဲ့ကြပြီး2010ခုနှစ်စက်တင်ဘာလမှာစတင်အကောင့်ထေပေါ်ဆောင်ခဲ့ကြတာပါစီမန်ကိန်းကို2013ခုနှစ်မှာပြည်စီရင်လျာထားခဲ့ကြတယ်လို့သိရပါတယ်ဒါပေမဲ့နေမြေမတည်နေမှုတွေနဲ့စစ်တပ်နဲ့အေအေတို့အကြားတိုက်ပွဲတွေကြောင့်ဒီနေ့အချိန်ထိအပြည့်မတက်တင်နိုင်တာဖြစ်ပါတယ် တဲ့င်းတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်နေစဉ်မြန်မာဆန်တော်ချိန်ညနေ9:15မိနစ်ကနေ9:30အထိအတိုင်းတူ16မီတာ19.33မီတာဟတ်မှာဖမ်းယူနှာထောင်လ ାଇ ပါတယ်အခုဆက်ပြီးသတင်းွားတွေကိုတင်ဆက်ပေးသွားမှာပါကြောက်မဲမြို့နယ်ကောက်မှုကြေးရွာမှာရှိနေတဲ့စစ်ပေးရှောင်းတွေကြားမှာ ရှမ်းပြည်ပြန်လေထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် ARCSSSSA ကလူတွေရှိနေတဲ့ဆိုတဲ့တဲ့တင်ကြောင်းတ ahanan မျိုးသားလွတ်မြောက်ရေးတပ်မတော် TNL ကလာရောက်ဆစ်ဆေးဖမ်းဆီးမယ်လို့ခြိမ်းခြောက်ပြောဆိုထားပါတယ်။ဒါကြောင့်လက်ရှိမှာကောက်မှုကြီးရွာမှာရှိနေတဲ့စစ်ဘေးရှောင်တွေဟာကိုယ့်အစီစဉ်နဲ့ကိုယ်တခြားဒေသကိုထမှန်ထွက်ပြီးတိမ်းရှောင်နေကြပါတယ်။ဒီတဲ့အပြေအဆုံကတော့ရှမ်းတောင်စဉ်ဝိုင်းတော်သားဆိုက်ဆိုင်လန်ကတင်ဆက်ပေးထားပါတယ်။ ရှမ်းပြည်မြောက်ပိုင်းကျောက်မဲမြို့နယ်ကကုန်းမူးကျွရမှာရှိနေတဲ့ဆစ်ဆောင်တွေဟာတောင်အောင်အမျိုးသားလွတ်မြောက်ရေးတနနယ်ကလာရောက်ဆစ်ဆင်းမယ်ဆိုတာကြောင့်ဆစ်ဆောင်စခန်းတွေကနေထမှန်ထွက်ပြေးနေရတယ်လို့ဒေတာခန်တွေကပြောပါတယ်လက်ရှိဆစ်ဆောင်စခန်းတွေကြားမှာရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် ARSASA ကလူတွေရောက်ရှိနေတဲ့သတင်းကြောင့်တနနယ်နယ်ကလာရောက်ဆစ်ဆေသွားမယ်လို့ဒေတာခန်တွေကပြောပါတယ် มันฮ <po> fo ึนเน่เขาว่าจมารออคุแทปี้ติยารอเมปี้ปี้อินแทปี้ยาราอคุกะกอมมูยวนะเปียงมานี่แดปี้ดูรี่โกดุร่อหลาต่วยปี้อาร์ซีเอสเอสลูรี่โกมุต่วยยินดุร่อปี้ดูโกพั้นต้อแมลุเปียวเดพั้นแมอะเผ่กะตออเผ่กะบะจมารอสิช่างต่วยแท้มาอาร์ซีเอสเอสตั่เผ่กะหลาหยอกปี้อตูเนถိုင်းเนเดลุเปียวเดจมารอแลหลาหนีเนดาจาหนีปี้ลี ဒေတာခန့်တွေပျော်ပြပြချက်အရာကျင်းရွအတွင်းမှာ ACRS တက်တာတွေရှိတော့ဘူးလို့ဆိုပါတယ်ပြီးခဲ့တဲ့7နှစ်ကလည်း TNN နဲ့မှကောင်းမှုကျွရအုပ်ချုပ်ရေးမှုကိုလာခေါ်သွားပြီးကျင်းရွထဲမှာရှိနေတဲ့ ACRS တက်တာတွေကိုတွားရပုတ်ခိုင်းကဝန်ခံကတိထုတ်ခိုင်းခဲ့ပါတယ်နောက်ပြင်ဇွန်16ရက်နေ့မှာ TNN နဲ့တက်တာကကျွရထဲမှာဝင်လာပြီးလာရောက်စစ်ဆေးမှုတွေပြုလုပ်သွားမယ်လို့အမိမဖော်လို့တဲ့ဒေတာခန့်တူကရှမ်းစကားနဲ့အခုလိုပြောပါတယ်အမိဘီလောက် GNN အိခေါင်းလောက်ပုံမှု ဒီမှာလေနှာမုန်ပူပြင်းအမှီမှန်ခဲကိုခွင်လို့ညည100နော် terus သုံးနှစ်နှစ်ကယွာတကြီးကိုလာခေါ်တော့တယ်ပြီးတော့ယွာထဲမှာရှိတဲ့ဒီ RCS တက်သားတွေကိုသွားပို့ခိုင်းတာတကယ်ဆိုယွာထဲမှာက RCS တက်သားတွေမရှိဘူးပါပြီးတော့ယွာတကြီးကလည်းဝန်ခံတိထုတ်ခိုင်းသေးတယ်ယွာတကြီးမ throw ပဲပြန်လာတာ terus 16ရက်နှစ်မှာယွာထဲကိုတိုင်းဝင်လာပြီးတော့လာဖမ်းမယ်လို့ပြောတယ် လတ်ရှ faith, ိမှာလဲစစ်ရှံတွေကတခြားနေရာကိုထပ်မံထွက်ပြေးတိမ်းရှောင်နေကြရပါတယ်ထိုထွက်ပြေးတိမ်းရှောင်ရမှာလဲကိုယ့်အစီအစဉ်တွေကိုတောင်းနေကြတာဖြစ်ပြီး၊ကိုญကြီးပေးတဲ့အဖွဲအစည်းကလည်းမရှိဘူးလို့စစ်ရှောင်မျိုးသမီးတစ်ယောက်ကပြောပါတယ် အားလုံးအခန်းကလည်းအခါစုကလည်းရှင်ဒါလည်းကဆိုင်ကဆိုင်ဆိုင်ခန်းကိုးစစင်း내ပဲต้วนนี่จ่าดาบกุอะทุ๊กกุเปลี่ยนบี้ดอเบต้วนนี่ดาบกุนีเดตู่ตวยแลไม่ชี่บ่าอูဆิชานวยจ้ามอาซีเอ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 ตัตดาတွေတကယ်ရှိမရှိကိုပြောဖို့အချက်လက်မရှိတယ်ဘူးလို့ရှမ်းပြည်ပြန်လေထူထောင်ရဲကောင်းစီပြောခွင့်ရပုံမူไซကမ်ဆန်ကပြောပါတယ် တဲ့အအော်မြူတာလုံးမြရဲ့တပ်မတော် TNN နေကိုတော့ဆက်တွယ်လုံးမရခဲ့ပါဘူး။ကောက်မူချွေးရမှာရရှိလာတဲ့စစ်ဆောင်တွေဟာ2023ခုနှစ်က ASEAN S နဲ့တပ်ပေါင်းဆိုတော့တိုက်ပွဲကြောင်ထပ်ပြီးတင်းဆောင်လာတဲ့စစ်ဆောင်တွေဖြစ်ကြပါလေ။လက်ရှိရဲ့ခြေအနေရဲ့မိမိနေရခြေရကိုမပြောင်းနိုင်သေးပါဘူး။ စကိုင်း9ချောင်းဦးမြို့နယ်ကညောင်ပင်နှမ်းကျေးရွာတွေကိုဝင်ရောက်လာတဲ့စစ်ကောင်စီတပ်ရဲ့စစ်ကြောင်းဟာအမျိုးသမီး3ယောက်အပါအဝင်ရွာသား6ယောက်ကိုဖမ်းဆီးခေါ်ဆောင်သွားပြီးတော့အမျိုးသား9ယောက်ကိုတော့မိရှုတက်သွားတယ်လို့ဒေသခံတွေကပြောပါရယ်ညောင်ပင်နှမ်းကျေးရွာသားတွေကြုံနေရတဲ့လူ့ကွင်းရေးချုပ်ပေါက်ခံရရမှုအခြေအနေတွေနဲ့ပတ်သက်ပြီးတော့တည်င်းတဲ့မီဒီယာကနေတည်င်းဌာနကဆော့ဝဲကတင်ဆက်ပေးပါမယ်ရှင်ချောင်းဦးမြို့နယ်ညောင်ပင်နှမ်းကျေးရွာမှာစစ်ကောင်စီတပ်ကဒေသခံရွာသား6ယောက်ကိုဖမ်းဆီးသွားပြီး ငါရောက်ကိုတက်လိုက်တယ်လို့ဒေတာခင်တွေကပြောပါတယ်။တန်းစီခဲရတဲ့သူတွေအထက်မှာမျိုးသမီး3ယောက်နဲ့တူမျိုးသား9ယောက်ပါဝင်တာပါ။အဲ့ဒီအဲထဲကအမျိုးသမီးတွေကိုတော့ပြန်လို့ပြေးခက်တယ်လို့အမည်မဖော်လို့တဲ့ဒေတာခင်ကြောက်ကပြောပါတယ်။ဟုတ်ငလေး3ဦးကတော့ပြန်လို့လိုက်တယ်ပြန်9ဦးကတော့ဟိုအကုန်လုံးသက်ခံတယ်ပြန်ဟိုပါတော့သူနှိပ်ဆက်ပြီးတော့အကုန်လုံးညှုတ်ွက်လေးပါတယ်ကိုတွေ့တယ်ခွတ်ွက်လေးပါတယ်ကိုမြင်ရတယ်သူကနှပ်ဦးတော့ကြောင်ရင်းထဲမှာကြောင်ရင်းထဲမှာဆွဲပြီးတော့မျိုးချို့မျိုးချို့ထားတယ်ပြန် တဲ့နဲ့အူရောအိမ်ထဲမှာပဲရှို့ရှို့သွားတယ်လို့ပြီးရတယ်ဗျတုံးရောသူဟိုစစ်ကြောမှဆွဲခေါ်သွားတရုတ်တိုက်ဆိုးဟိုတွားပြီးတော့ဟိုနဲ့ထင်းမှနဲ့ထင်းမှတစ်ချက်အိုက်မှတစ်ချက်သနနဲ့ပြတ်သွားတယ်ဗျဆောနာ၁၈ရင်းကချောင်းဦးမြို့နယ်ညောင်မင်းနယ်ကြေးရွာကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေဝိုင်းရောက်လာခဲ့တာလို့သတင်းတွေကပြောပါခဲစစ်တပ်ကဝင်လာတဲ့အခါ၎င်းသားတွေကတောထဲကိုထွက်ပြေးချင်း ရွာသား10ယောက်ဖဲခံလိုက်ရပြီးအခုလိုအသက်ခံလိုက်ရတာလို့ဆိုပါတယ်အသက်ခံရသူတွေရဲ့ယူအလောင်းတွေကိုဇွန်လ20ရက်နေ့ဒီကနေ့မနေ့ပိုင်းမှာတွေ့ခဲ့တာလို့ညောင်မင်းတဲ့ရွာသားကပြောပါတယ်အသက်ခံရသူ9ဦးကအသက်40ကျော်အမျိုးသားတွေဖြစ်ပြီးပြန်လုလာတဲ့အမျိုးသမီး3ယောက်ကတော့အသက်76နှစ်အရွယ်အမျိုးသမီးတစ်ယောက်နဲ့အသက်30ကျော်အရွယ်အမျိုးသမီးနှစ်ယောက်တို့ဖြစ်ကြပါတယ်လက်ရှိမှာ60% 60%ကညောင်မင်းတဲ့ရွာကနေထွက်သွားတဲ့အတွက် ဒေတာခန့်တွေကကြူအရဲကိုပြန်လေဝင်ရောက်နှိမ်ချသည်လို့ဒေတာခန့်တွေကပြောပါတယ်စစ်ကောင်စီတပ်ကအေအိန်ကိုလည်းမိရှို့သွားပါသေးတယ်ဇွန်လ၁၄ရက်နေ့တုန်းကလည်းစစ်ကောင်စီစစ်ကြောင်းတစ်ကြောင်းက6ဦးမြို့နယ်တောချောင်းလေးရွာကိုဝင်ပြီးရွာသားတွေကိုဖမ်းဆီးသွားပြီးနောက်နေအီအလုံးတရာလောက်ကိုမိရှို့သွားခဲ့သေးတယ်လို့အဲ့ဒီဒေတာခန့်ကဆက်ပြောပါတယ်ဒါကစစ်ကြောင်းတစ်ကြောင်းရပါတယ်ဗျစစ်ကြောင်းတစ်ကြောင်းကတောချောင်းလေးဆိုရယ်ရောမှာဝင်ရောလေဟိုအဲ့လိုပဲဗျဟိုပြည်သူတွေကိုဖမ်းနေအဲ့လိုဖမ်းတော့တာဆိုတော့များလေဗျ အဲ့ဒီ6000လောက်တော့ရှိတယ်ပြန်ခေါ်လာတော့အင်ဂျီကကျွန်တော်တို့1000လောက်တော့ပကားနေကြအင်ဂျီ1000လောက်အခုကခရီးသည်တွေကဟိုကျွန်တော်တို့3000လောက်ပေါ်သွားတာအားဘူးဗျအားဘူးဟိုတနတ်တွေနဲ့ပြစ်တတော်လာဟိုတချို့မီးတက်ထဲသွားတာနေတော့စူဇာိုင်းလုပ်ပြီးတော့ဒီကျွန်တော်တို့ပစ္စည်းတွေခြైတဲခိုင်းဟိုတဲခိုင်းကြရောမနိုင်တဲ့လူတွေဟိုမတင်နိုင်တဲ့လူတွေစက်ပြတ်တဲ့လူတွေလည်းပြီးရတယ်လူခင်ရေချက်ဖောက်မှုတွေလုပ်နေလို့ပဲပြောရမှာပေါ့ဗျဟုတ်ပါ တို့ကြောင့်လေကျေးရွာမှာလေရွာသား၃ယောက်ထက်မနည်းကိုတက်သွားတယ်လို့ဆိုပါတယ်။ချောင်းမြွနဲ့ဟာစကိုင်းတိုင်းထဲကအင်တာနက်ဖျက်တော့ခင်ထားရတဲ့မြို့တစ်မြို့ဖြစ်ပါတယ်။ဒီလိုအင်တာနက်ဖျက်တော့ခင်ထားရတဲ့အတွက်တည်င်းရယူဖို့တည်င်းပြည့်ဝီမြဖို့လဲခက်ခဲနေတာတွေကိုအခွင့်ကောင်းယူပြီးစစ်ကောင်စီတက်ဖွဲ့တွေကရွာသားတွေကိုဖမ်းဆီးတက်ဖြတ်ရိုက်နှက်တာတွေအပြင်မိရှုတက်ဖြတ်တာမျိုးတွေနေတွေကိုမိရှုဖျက်ဆီးတာမျိုးတွေဆက်တိုက်လုပ်ဆောင်နေတယ်လို့ဒေတာခင်တွေကပြောပါတယ်။ ခိုင်ပြီးနေမောင်းတော်မြောက်ပိုင်းမှာတော့လူပြောက်ရှာတဲ့သူတွေဖိခတ်ခံရတာကြောင့်ပျောက်ဆုံးနေတဲ့သူတွေအနေပြုတ်ခံရမှာကိုစိုးရိမ်ပြီးရှာဖွေမှုတွေကိုရက်ဆိုင်ထားရတယ်လို့ရှာဖွေသူတွေကပြောပါတယ်ဒီຈောင်းကိုတော့နရင်ဂျရာတည်င်းဌာနကအေးမြခင်ကစူးစစ်ထားပါတယ်ဖန်စီခန္ဓာရသူတွေကတော့ မောင်တော်မျိုးနှင့်မြောက်ပိုင်းတောင်မြိုလဲ့ဝဲမျိုးနှင့်အပိုင်းတင်မောလာကြေးရွာမှတာဝန်ထမ်းဆောင်နေတဲ့မူလွန်เจ้าအုပ်ဆရာကြီးဦးဘဝင်းအသက်34နှစ်နဲ့သူ့ရဲ့လက်ထောက်ဆရာမဒေါ်ဦးမောင်ကျော်အသက်23နှစ်တို့ဖြစ်ကြပြီးသူတို့ပျောက်ဆုံးနေတာဟာင ਾਇ က်မြောက်ရှိခဲ့ပြီးဖြစ်ပါရဲ့သူတို့နှစ်ဦးကိုဒေသခံတိုင်းရင်းသားတွေစူပေါင်းပြီးနေချောင့်တက်ဖွဲ့ရဲအကူညီနဲ့မနေ့ကအထိရှာဖွေခေကြတာပါ အဲလိုရှားပွေနေတော့မှာပဲရှားပွေသူတွေကိုလက်နက်ဂိုင်တစုကပြည့်ခတ်မှုတွေလုခဲတာကြောက်၊ကုညီရှားပွေသူတို့ဦးမှာဒူးကောက်မသနဲ့ထိမှန်ပြီးထိခိုက်ဒဏ်ရာရရှိခဲ့ရေလို့နတ်တာတော်ဆရာတော်ကနရိစရာကိုမိပါရေ။ဒါကြောင့်ဖန်စီခံထားရတဲ့ចောင်းអុកសេហាជី ਨੇ សេហាမရဲ့မိသားစုဝင်တွေក៏ဖန်စီခံណាយាទゥတွေကိုတ្សំដង្တရားအန်ဒီအပြူមောင်ကို sourceEncoding နဲ့အတွက်ရှားပွေမုန်းကိုយ៉េနာထားရရေလို့ ကူညီရှာဖွေမှုမှာပါဝင်တဲ့ចောင်းဆရာတူဦးကပြောပါတယ်လူတို့ကျင်းនេះဖို့မှာတော့မရှိပါသေးဘူးညာကတော့ថាပြီပါမလားဒီနေ့ကတော့တန်းထားပါတယ်တန်းထားဆိုတာကဟောមိဘာတင်ရတဲ့တော့ဒီနေ့တန်းဖို့အកုန်စားတွေ့လာလို့ပါလဲအာមိဘာတင်ရတဲ့ဒီနေ့ဓာရာစီလာမှာဘောဇဘဇဘောមីဘာတင်ရတဲ့ဒီနေ့ဆိုးတော့ហើយအသားអန်ទ្វីតិមិភិសိုးជាមះប្លាបើប៊ូទាមិអ៊ីတင်းခင်းទៅပါလဲသူတို့နှစ်ဦးဟာဇွန်လ16ရက်နေ့နေလိပိုင်းကတင်ပေါ်လာជីရွာကနေမောင်တော်မျိုးကို နောက်ထပ်အဖော်ဆိုင်ကေနှစ်စီးစူးစူပေါင်း၃စီးနဲ့တွားစင်မှကြောင်းအုပ်ဆရာကြီးဥဘိုလ်ဝင်နဲ့သူ့ရဲ့လက်ထောက်ဆရာမတောအောင်မကျော်တို့နှစ်ဦးဟာမောင်တော်မျိုးကိုမရောက်ဝဲပျောက်ဆုံးနေကြတာဖြစ်ပါりသူတို့စည်းလာတဲ့ဆိုင်ကေကိုရောဇီးပင်ဆောင်ကြီးဝါနာကတောအောင်အနာမတွေးရှိခဲ့ကြပေမဲ့သူတို့နှစ်ဦးကဆိုင်ကေနဲ့ရှီမနေခဲ့ပါဘူးအမြင့်မသိအဖွေစီတစ်ခုကသူတို့နှစ်ဦးအတွက်မြန်မာကျက်ငွေသိန်း၁၀၀၀နဲ့ညီများတဲ့ တောင်ကောင်ငွေသိန်း90ပြေဖို့တောင်းဆိုထားရီလို့ ਨੇ တာတော်စရာတော့ဥစရဏကနရိစရာကိုမိကြပါရီဒီအဖြစ်ပြက်တွေပေါ်အခြေခံပြီးရခိုင်ဒေသခန့်တွင်လူမှုရေးလှုပ်ရှားသူတွေကလူမျိုးရေးဘာသာရေးပဋိပက္ခတွေပြန့်ဖြစ်လာမှာကိုလေစိုးရိမ်မှုတွေရှိနေကြပါရီ ခုနာဆင်ကြကြရတာကတော့ BNI Radio ကနိုင်စင်တင်အစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုနိုင်စင်မြမဆန်တော့ချိန်ညနေ9:15မိနစ်ကနေ9:15ခွဲအထိ15မိနစ်ကြာထုတ်လွှင့်နေတာဖြစ်ပါတယ်နားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါရရှင်ကျွန်မကအာမီပါ